ိုက်ခုဖြစ်ခဲ့တာတော့ပပားနဲ့ဦးထွန်းနဲ့အတငယ်ချင်းတွေဆိုရိုက်ဖြစ်ခဲ့ရပါရှင်တပုန်နေရထလာတော်လာရပါတော့အဲ့တော့ရမ်းကြိုက်တယ ဆလုံးဝတီထပ်ဖြစ်ပါရှင့်ဟုတ်ကဲ့ပါခင်ဗျာဒီနေ့ညကူပြင်းကြောင်းကိုပြပါမယ်ဒီနေ့ရိုက်ကူဖြစ်ခဲ့တာတော့ပပားနဲ့ဦးထွန်းနဲ့တငယ်ချင်းတွေဆိုရိုက်ဖြစ်ခဲ့ရပါရှင့်ဒီနေ့တော့ယရနာလောပစ္စည်းရခဲ့ရပါရှင့်ငကက်လေးတို့ဆဲကျုပ်လေးတို့ကြိုက်တယ်ရှင့တရားတော့တပုန်လေးကထလာတော်လာရပါတော့အဲ့တော့ရမ်းကြိုက်တယ်ရှိရအပ်ပြကြပါတော့။အော်ဇလန်တွေရတော့ရှိဘူး။ကြောင်ညာလေးတဖုန်လေးတော့ရှိရရှိ။ဘဘာဒီတာတိုင်းလိုက်ဖို့ပြရစမြဲပါပါ။အော်ဘဘာမြေဆုံးမှာမြေရောဆုံးမှာမြို့ဆုံးမှာပေါ့။အော်တခုလူမာကိန်လည်းရောက်ရင်ဆုံးမှာရှင့်။ဟုတ်ကဲ့ပါတက္ကသိုလ်တက္ကရာ7ရက်နေ့ကျရင်73ပြင်ပါပါရှင့်အခုကတော့ဒီ7တန်းဂျွန်လောက်ကြလို့ရှိရင်ကိုရန်တက်ပါပါရှင့်ဒီလောရဝါနာပါဘောနော်ပြောကြလဲကောင်းတယ်ဆိုပြောလောရဝါနာပါကြဲဟိုင်လေးရှိရယ်ခရိုင်လေးရှိရပေါ့မျိုးစုံပါပဲခုကကဒီပိုင်းလေးလည်းအဲဆုံးလေးဖြစ်တယ်အာမင်းဆောဆောထားရမင်းဆောဆောထားရတယ်အညာဆိုလို့ရှင်မိုးချုံမှအိရတာဆိုတော့နည်းမင်းဆောရင်ထားရတယ်နည်းနည်းခက်တယ်မင်းဆောရင်တင်ဦးလေးတောင်းတာတခါလေးဖောက်ခွားပေါ့ဆက်လုံးတောင်းတာတည်းကြောင်ညာလေးလက်ခံထားရှိရယ်အဲ့ဒါလေအပိကြပါရှင့်အဲဒီ Facebook page မှာအမြဲတင်ပေးပါကြီးလန်တော့တည်သေးမတည်သေးဘူးခေါ့လားရသလောက်တော့ချူတင်နေရတော့ weekend နေ့မှာလုတာများညကျောင်း weekday ဆိုလို့ရှင်တော့အကျောင်းနဲ့ tuition နဲ့ဆိုတော့မအားတာများဆိုတော့ weekend မှာလုတာများတယ်။ဘာလို့ချစ်တဲ့ပြင်သက်ကြီးကိုနောက်ကြာဘာလဲဒီရောင်းကြီးပြင်သက်ကြီးလို့ဟုတ်အားလုံးပဲကျေးဇူးတင်ပါအရှင်သမီးအားပေးကြပါနော်။